Halo Bel, Assalamualaikum. Halo Bel, မင်္ဂလာပါ။ကျွန်တော်နိုင်အနွားရဲ့မဟာလူမျိုးကြီးတိုက်ဖြတ်ရေး live အစီအစဉ်မှပြန်လည်ကြိုဆိုလိုက်ပါတယ်။ခေါင်းစဉ်ကတော့ဘယ်သူပါဖြစ်နေလဲပေါ့။အမှန်တကယ်ကျွန်တော်ကခေါင်းစဉ်ပေးဖို့ခုနကလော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 နဲ့ဖြစ်တော့လို့အမှန်ခေါင်းစဉ်ပေးရမှာပါလဲဆိုတော့အောက်လန်းဆရာကိုတစီ6တာကြားဘူးလားပါလဲခေါင်းစဉ်ကပါလဲဒီခေါင်းစဉ်ကိုပြောင်းရမယ်ပြီးရင်ကျွန်တော်ရေးပြီးကျွန်တော်လုပ်ပြီးကျွန်တော်ပြောင်းမယ်ဘာလို့ဘာဖြစ်နေလဲဆိုတာကညံမျက်စိကလူတိုင်းမှာတော့ရှိတာမဟုတ်ဘူးမွေးရပါပါတယ်မျက်လုံးလေးရှိတယ်မဟုတ်လားအားလုံးမှာမွေးရပါပါတဲ့မျက်လုံးလေးတော့အားလုံးမှရှိတယ်မလားအဲ့ဒီမွေးရပါပါတဲ့မျက်လုံးလေးနဲ့ကြည့်လိုက်ဘယ်သူပါဖြစ်နေလဲဆိုတာအဲ့ဒါအားလုံးမြင်သွားလိမ့်မယ်ဘာဖြစ်လို့လဲကြည့်လားအခုနကကျွန်တော်ပြောတဲ့စာသားကြောက်ပဲဘာလဲဆိုတော့ဒီစာသားအောက်လန်းဆရာကိုတစီ6တာလीအောက်လန်းဆရာကိုတစီ6တာဆိုတော့တခါခါကြတော့အဲ့ဒါကြောင့်ကျွန်တော်ပြောတာဒီကောင်းလေးကိုဒီကောင်တွေကနိုင်အနွားကိုသူတို့ဘလို့တီးလို့တီးနေမှန်းကျွန်တော်လည်းမသိဘူးဒီကောင်တွေရဲ့အသွေးချုံဆိုတာကလေနိုင်အနွားရဲ့မုတ်စိတ်တပင်ရဲ့အသွေးချုံလောက်ပဲရှိတယ်ဆိုတာကိုသူတို့လေပြောပြချင်းတယ်ဘလို့လူတွေလည်းတီးလားပေါက်ပန်း40ပါးစပ်တွေကထွက်တာပြောဝင်တာစားပြီးတော့ထွက်တာပြောတဲ့ဟာတွေအဲ့လိုကောင်မျိုးတွေဒီကောင်လေးကိုကျွန်တော်ပြောပြချင်းတယ်ဗျ။ဘာတွေပြောပြချင်းလဲတိတာ။ချိန်ချောက်တဲ့သူတွေကိုပြောပြချင်းတာပါ။အဓိကဒီ live ကဘာတရေချက်လက်မှပေးကြတော့မရှိဘူး။ကျွန်တော်ချိန်ချောက်တဲ့သူတွေကိုကျွန်တော်ပြောချင်းတာပါ။ကျွန်တော်ကိုချိန်ချောက်တဲ့သူတွေကိုကျွန်တော်ပြောချင်းတာ။ဒီကောင်လေးထင်နေလားမသိဘူး။ကျွန်တော်ဆက်လီနဲ့ဝင်လာတဲ့ကောင်လို့သူတို့ထင်နေလားမသိဘူး။တစ်ချက်နောက်တစ်ချက်အမေရိကန်နိုင်ငံကိုရှာရှာပြီးတော့များကျွန်တော်ရောက်လာတဲ့အမေရိကန်ကိုရောက်လာတဲ့ကောင်များထင်လားမသိဘူး။နှစ်ချက်သုံးတစ်ချက်နိုင်ငံတော်ဆိုတဲ့ကောင်ကနိုင်ငံရေးကို Android ဖုန်းပေါ်လို့ Facebook မှာဟိုလူရေးလို့ Social Media မှာဒီလူရေးလို့ Like ရောင်ပြီးတော့နိုင်ငံရေးပြောနေတဲ့ကောင်လို့သူထင်သူတို့ထင်နေလားမသိဘူးဘဝမှာပြောပြချင်တာကပါလေတစ်တစ်ချက်ဆက်လီနဲ့အမေရိကန်လာတယ်များထင်နေလားဆက်လီနဲ့ဝင်လာတဲ့ကောင်များထင်နေလားပြောပြချင်တာကပါလေဒီလားအနွားကိုသူတို့ဒီကောင်တွေကိုပြောပြချင်တာအနွားကအနွားဆိုတဲ့အကောင်လေးကအမေရိကန်ကိုဆက်လီနဲ့ဝင်လာတာလားအမေရိကန်နိုင်ငံကိုရှာရှာပြီးတော့လာတာလားခက်ရှင်းရှင်းပြောရကျွန်တော်အဆိုင်လင်သမားတွေအားနာလို့ပါပြောချင်တဲ့သဘောကအမေရိကန်လာပြီးတော့အမေရိကန်ကောင်နေထိုင်ခွင့်ပေးပါဗာပြပါညာပြအဲ့လိုအဆိုင်လင်အဲ့လိုခံပြီးတော့အမေရိကန်ကောင်မှမနေရရင်အမေရိကန်ကောင်ကနိုင်ငံသားမရရင်ငါကနေစရာမရှိအဲ့လိုမျိုးကောင်ထင်နေလားဒါအဆိုင်လင်သမားတွေအားနာလို့အဆိုင်လင်သမားတွေမှလူတိုင်းကတော့မဆိုးပါဘူးကောင်းတဲ့သူတွေအများကြီးပါပဲကျွန်တော်တို့လည်းငကွယ်အခုလည်းအဆိုင်နေသမားတချို့တွေကူညီတဲ့သူတွေကျွန်တော်တို့ကိုယ်နိုင်ကူညီပေးနေတဲ့သူတွေရှိပါတယ်။သုံးတစ်ချက်ကပါလဲနိုင်ငံရေးဆိုတာကို Android ဖုန်းလေးပေါ်မှာနိုင်ငံရေးဆိုတာကိုလူများအော်လို့ live on နေတယ်များထင်လားမသိဘူး။ site ဝါဆိုတာလေကျွန်တော်ပြောတဲ့စိတ်ဓာတ်စစ်စင်ရေးဆိုတာလူတယောက်ကိုမင်းကတခြားတယောက်ကိုစိတ်ဓာတ်စစ်စင်ရေးလုံနိုင်နေတဲ့သူတယောက်ဆိုရင်မင်းကိုအဲ့ဒီလိုကစိတ်ဓာတ်စစ်စင်ရေးလုံလို့မရဘူး။မင်းကစိတ်သက်စစ်စင်ရေလှုပ်ချင်းခံနေရတဲ့သူဆိုလို့ရှိရင်တော့မင်းကိုတခြားတယောက်ကစိတ်သက်စစ်စင်ရေလှုပ်ရင်လည်းမင်းအဲ့ဒီစိတ်သက်စစ်စင်ရေကိုမင်းခံရမယ်။အဲ့တော့လူကဘာလို့ရလဲဆိုတော့အချိန်ပြည့်ဝိရိယအပြည့်ထားရတယ်။ဘယ်သူဘာစကားပြောပြောဒီစကားကငါ့ကိုစိတ်သက်စစ်စင်ရေလှုပ်နေတာလား။ဒါငါ့ကိုစိုက်ကိုကစားနေတာလား။ဂျွန်ဟော့ကင်းတက်ဂရိုရဲ့ဒီစိုက်ကိုလိုဂျီနဲ့ပတ်သက်တဲ့သင်တန်းကကျွန်တော်တက်ခဲ့တယ်။အဲ့တော့လူတယောက်ကစိုက်ကိုဖြစ်နေတယ်လူတယောက်က mental problem ဖြစ်နေတယ်လူတယောက်ကကိုယ့်ကိုယ်ကို suicide လုပ်ချင်နေတယ်ဥပမာမိသားစုတစုမှပြဿနာတက်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့က observer လုပ်လို့ရတယ် counseling လုပ်ပြီးလို့ရတယ်ကျွန်တော်မှာ certificate ရှိတယ်သင်တန်းတက်ထားတဲ့ certificate ရှိအဲ့ဒါကိုလာပြီးတော့ဟို site ဝါးတွေလာလွတ်တာမောင်အန်ဝါတို့ကဘလို့ကြောက်နေတယ်ဘလို့စိုးရိမ်နေတယ်เออจောက်ล่ะไม่จောက်ล่ะတော့ไม่ติดหูจောက်နေล่ะပျော်နေล่ะမသိညတော့อ่ะကလပ်တော့တမင်တမင်တော့တောက်မင်ကလပ်တာကလပ်တယ်ပါဟိုไลฟ์ကိုလွှင့်ပြလိုက်တာ
ဒါပေမဲ့ mask လို့ပါကရော့ပါရဲ့တောင်းပန်တယ်ကျွန်တော်ရဲ့ live ကိုဒီမှာ10ကျွန်တော်10နိုင်ကြည့်နေတဲ့လူကြီးတွေမိဘတွေညီကိုမောင်နှမတွေ level တန်းတဲ့ကျွန်တော်အောက်ကညီကိုတွေတော့ကျွန်တော်ကတော့ဒါကတော့မင်းတို့ဘာမှတော့ပြောကြတော့မရှိဘူးကျွန်တော်ထက်အသက်ကြီးတဲ့လူကြီးတွေပြောတာပါလူကြီးမိဘတွေဆရာတွေရှိမယ်တန်ငါတွေရှိမယ်အဲဒီလိုလူတွေကိုကြားတော့လဲကျွန်တော်ကရော့ပေါ့နော် mask လို့ပါပေါ့ဒါမျိုးကတော့ social media မှာကျွန်တော်နိုင်ငံရေးစကားတွေကြီးပဲတောက်လျှောက်ပြောတဲ့တိတဲ့နိုင်ငံရေးစကားတွေပဲပြောတယ်ကျွန်တော်ရဲ့နိုင်ငံရေးအယူဝါဒတွေကိုကျွန်တော်ချပြတယ်ကျွန်တော်တိတဲ့သတင်းအချက်အလက်တွေကိုကျွန်တော်ချပြတယ်ကျွန်တော်ရဲ့သုံးသပ်ချက်တွေကိုကျွန်တော်ပြောပြတယ်ဒီ social media ရဲ့ official page မှာကျွန်တော်အဲ့လိုမျိုးခုနကလပ်သွားတဲ့ live တွေပါတွေကိုတင်တာကျွန်တော်မတင်တင်ဘူးဒါပေမဲ့အချို့လူတွေကိုကြတော့အဲ့လိုဖျဲပြမှမြင်တယ်သူကဗျောင်ပြရင်မမြင်ဘူးဖျဲပြီးတော့ပြမှမြင်တယ်အဲ့ဒါကြောင့်မင်းတို့တွေကိုပြောပြတာအနော်ကကြောက်နေတာလားပျော်နေတာလားဆိုတာကိုပြောပြတာအဲ့တော့တတိရှိရင်မင်းတို့ကောင်းနေရဲ့အိမ်လေးဆောင်ငါ့ကိုအတီးကြပေးလိုက်ငါတိုင်ပြမယ်မင်းတို့ကောင်းနေလို့ FBI ကိုငါတိုင်ပြမယ်မင်းတို့တိုင်နေ FBI နဲ့ပဲငါပြန်တိုင်ပြမယ်မင်းတို့ရဲ့အိမ်လေးဆောင်အတီးကြငါ့ကိုပေးလိုက်မင်းတို့တနာလို့ဟိုတာပေးကြိုင်တာမင်းတို့ဟိုဟာကိုပြဿနာရှာတယ်ဆိုတော့ဗမာစကားနဲ့တိုက်ညှိနေတယ်မင်းတို့ကောင်းနေရမင်းတို့ကောင်းတွေကိုတရေဖြတ်မှုနဲ့တရားဆွဲမလို့ငါဆရာကမလုံနဲ့သူတို့ဇက်နဲ့သူတို့သွားလိမ့်မယ်မင်းအဲ့ဒါလုပ်ရင်အခု NUG သွားထိခိုက်မယ်ဒီကိစ္စ NUG မှာသွားစောင့်မယ်မလုံနဲ့ငါဆရာကမလုံနဲ့ပြောလို့ငါမင်းတို့ကောင်းတွေကိုရှော့ပြီးတော့ဖြည့်ရှင်းပြီးတော့ပဲဒီတိုင်းလွတ်ပေးလိုက်တာအဲ့ဒါကိုသိကြမလားအယူချီးပန်းလိုမျိုးဟိုဆက်လီနဲ့ဝင်လာတဲ့ကောင်ကတမျိုးသိကြမလားဟိုအဆိုင်လေလဝင်ခံတဲ့ကောင်ကပုံစံအတမျိုးမဟုတ်လေမင်းတို့ကငါခဏခဏပြောတယ်အုပ်စရတဲ့နိုင်ငံတော့ဆိုလူတယောက်ရဲ့ level ကိုကြည့်အဲ့ဒီ brain wash လုပ်တယ်ဆိုတာ2012 2013ကစပြီးတော့ကျွန်တော်ဆရာဦးထေးလွင်ကသူကဒီ genocide အရေးကိုသူကတဆိုင်မမလုပ်နေတဲ့ဒီတင်ဖို့ ICC ICJ တင်ဖို့လုပ်နေတဲ့အချိန်တုန်းကအဲ့ဒီချိန်စလုပ်နေတဲ့အချိန်မှာကျွန်တော်တို့ကဦးတိုင်းစိန်အစိုးရကိုစိုက်ဝါပြစ်တာအဲ့ဒီမှာစပြီးတော့ဒါဂျီနိုစိုက်ပါဒီကဟုတ် ICC တင်မယ်ဆိုပြီးတော့တစ်ဖက်ကဒီကျန်းဖွန်းနဲ့စစ်တပ်နဲ့ဒီပြစ်မှုကျူးလွန်တဲ့သူတွေကိုစိုက်ဝါပြစ်တာတစ်ဖက်ကျူးလွန်ခံနေရတဲ့သူတွေကိုအင်အားဖြည့်ဆည်းပေးတာဆိုတော့ကျွန်တော်တို့ဒီအစ္စလာမ်ဘာသာဝင်တွေတယောက်ပြောလို့ရှိရင်ဒါဟိကမတ်တုံးပြီးပြောတာပေါ့စိုက်တတ်မကြဘူးအဲ့လိုမျိုးတွေကိုတစ်ဆိုင်မှမှကျွန်တော်တို့ကလှုပ်လာတာအဲ့ဒါကိုလာပြီးတော့အောက်လန်းဆရာကိုတစီလက်ပြန်ချောင်းတယ်အဲ့ဒါကို FBI ကဘာဖြစ်တယ်ဘလို့လုပ်မယ်မဟုတ်လीဗမာလူရှင်းပြတယ်ဒီကောင်လေးကို Everyone is must be follow the law ဗမာလူပြောတာဒီကောင်လေးနားမလည်ဘူးပြဿနာလူတိုင်းကဥပဒေဘောင်တွင်းနေထိုင်ခြင်းဘေးကင်းရန်ကွာလွန်ချမ်းတာတဲ့ဗာလဲဥပဒေဘောင်တွင်းနေထိုင်ခြင်းဘေးကင်းရန်ကွာလွန်ချမ်းတာတဲ့ကိုထိုင်ခုံရဖို့အတွက်တခြားသူကို FBI နဲ့အောက်ခြေထိုးတဲ့ဟာကိုတွားပြီးတော့ပောက်ပန်း40ကိုယူနေတယ်မင်းထက်စာတက်တဲ့ပညာတက်တဲ့သူတွေကကြီးကြီးပြီးတော့ယူနေတယ်အဲ့ပြောတာမင်းတို့တွေကတစ်ခါခါကြောက်လို့ရှိရင်ငါထင်တာတော့အော်စာလေးပါလေးငါထက်တလုံးတလုံးပို့တတ်မယ်ပေါ့ဘာကြောင့်ဆိုတော့ No man is perfect ဘယ်သူမှပြည့်ပြည့်စုံတဲ့သူဆိုတာမရှိ Nobody is ဘယ်သူမှ perfect ဖြစ်တဲ့သူမှပြည့်ပြည့်စုံတဲ့သူမရှိဘူးပေါ့ကွာအော်ငါရဲ့အားနဲ့ချက်တွေမှာသူတို့ရဲ့အားသာချက်တွေရှိရင်ရှိနေမယ်လို့ငါတစ်ခါတလေတစ်ချက်ဟိုတစ်ခုတလေလောက်နည်းနည်းပပမင်းတို့ကောင်းတွေကိုရှိမယ်လို့ထင်တာလားအခုဒီကောင်တွေကအောက်စုတစုလုံးပေါလို့ရှိရင်ဟိုအစီတစီတလာတော့မရှိဘူးပဲချန်စီတို့မကြီးစီတို့မကြီးသီးစီတို့ပြောတာဗာစီတွေဗာညာစီတွေပေါက်ကြရမထင်နဲ့ဒီကောင်တွေအခုတစုလုံးပေါလို့ရှိရင်အဲ့ဒါကိုလာပြီးတော့ပေါက်ပန်း40ဟိုအနော်ကဗာဖြစ်မယ်ဘယ်သူကဗာဘယ်သူကဗာမဖြစ်ဘူးငါ့ကိုချင်းချောက်ထားတဲ့အရာတွေမှာငါအကုန်သိမ်းထားတယ်ငါ့ကိုချင်းချောက်အခုကဒီရက်ပိုင်းတွေမှာငါ့ကိုချင်းချောက်ထားတဲ့ဗီဒီယိုတွေစကရင်ရှော့တွေအကုန်ပတ်ပြီးတော့ငါသိမ်းနေတာကျွန်တော်လုံးဝသိမ်းနေတာအဲ့ဒီချင်းချောက်ထားတဲ့ဟာတွေကိုကျွန်တော်သိမ်းနေတာကျွန်တော်ဘယ်သူမှမချင်းချောက်တာဘူးကျွန်တော်ဘယ်သူမှမချင်းချောက်တာဘူးပြချင်းချောက်ထားရင်ပြမောင်အန်ဝါကိုချင်းချောက်ထားတာပြလို့ငါ့ကိုတခွန်ပြောကြည့်ပါလားငါဘယ်လိုတန်းစီပြီးဘယ်လိုဖော်ပြလဲကြည့်ဒါတော့မှ Facebook ကခဏခဏပိတ်နေလို့အဲ့လောက် Facebook ကခဏခဏမပိတ်ပြီးတော့ရာတပန်နိုင်ငံတော်ကိုရာတပန်ဘယ်တော့မှ Facebook မပိတ်တော့ပါဘူးဆိုပြီးတော့ blind open ဖွင့်လာပြလဲကြည့်ပါလားမျိုးစင်မျိုးဆက်80လောက်ဖတ်ဖို့အတွက်တခါလေအပိစာတတိတန်းကြီးရေးခဲ့ပေးခဲ့မယ်အ
အကောင်ပြောနေတာလိန်ပြောနေတာမဟုတ်မင်းတို့လေးတွေအဲ့ဒီဘေးကြတာလေးတွေမတိနားမလဲပြည်ပရောက်ပြီးတော့ပြည်တွင်းထဲကလူတွေကရိုးသားဖြူစင်တဲ့ဗမာမွတ်စလင်တွေရိုဟင်ဂျာတွေအဖိနှိတ်ခံလူဒန်းစားတွေအော်သူတို့လေးတွေနိုင်ငံသားရောက်နေတယ်ဆိုပြီးတော့ငါတို့တက်တစုံတစ်ခုလေးလုတ်ပေးနိုင်မလားငါတို့တွေကယဉ်နေနေတဲ့သူတွေဆိုပြီးတော့မင်းတို့ကောက်နေဟိုအဲ့လိုမျောလင့်ပြီးတော့ဒီပြပမှာရှိတဲ့သူတွေကိုပေါ့နော်ကျွန်တော်ပါဝင်အားလုံးပဲပြပမှာရှိတဲ့သူတွေအားလုံးကိုတစုံတစ်ခုလုတ်ပေးလို့ရမလားဆိုပြီးတော့အဲ့လိုမျောလင့်ချက်နဲ့အဲ့လိုမျိုးမျောလင့်ထားတဲ့သူတွေကိုထတ်စစ်လိန်တာလိန်ရင်းလိန်ရင်းနဲ့အလိန်ပေါ်သွားမှဆိုတော့တခြားသူများကိုလေအိုးပြောလိုက်ဘာပြောလိုက်ညာပြောလိုက်မဟုတ်ငါမသိလို့မေးတာလူတယောက်ကိုဝေဖန်တယ်ဆိုတာပေတယ်ရှိရတယ်ငါမှပေတယ်ရှိတယ်ငါလူတယောက်ကိုနိုင်ငံကြီးဒီလူတယောက်ရဲ့နိုင်ငံကြီးလမ်းစဉ်ကိုတွားနေတဲ့လမ်းစဉ်ကိုငါဝေဖန်တယ်ဆိုတာငါရဲ့နိုင်ငံကြီးတက်တန်းကငါနိုင်ငံကြီးအုပ်စုကြားထဲမှာငါနေလဲငါရဲ့နိုင်ငံကြီးဖြတ်တန်းမှုက15နှစ်ကြော်တယ်ပါလေငါရဲ့နိုင်ငံရေးတက်တန်းကဘယ်လောက်ရှိလဲ15နှစ်ရှိပြီ15နှစ်ငါတက်တဝက်ချော့ချော့ထိငါနိုင်ငံရေးမှာဖြတ်တန်းငါလူမမဲဘဝတည်းကနိုင်ငံရေးသမားတွေအုပ်စုထဲမှာနေတာအခုချိန်ကြီး88ကသူဘဒူဘာညာဒီရဲ့တမိုင်းတွေကိုငါလက်ညှိုးချိုးပြီးပြောလို့ရတယ်မင်းတို့အခုဒီဝီမှာရှိတဲ့သူတွေရောစတဲ့အဖြစ်ငါနဲ့တကယ်နဲ့မှအိတ်ခဲတဲ့သူတွေရောရောက်ကြလေးတွေပြောတာပါဟိုမှာနိုင်ငံရေးရုံးခန်းထဲမှာအဲ့ဒီအခန်းချင်းချင်းလေးမှာကြကြပပိတ်လေးနဲ့ဘလို့နေခဲ့တယ်ဆိုတဲ့သူတွေပြီးရင်အခုနော်ဝေးဆွီဒင်ဖင်လန်ဒိန်းမတ်အော်နယူးဇီလန်ဩစတြေးလျအဲ့လိုရောက်နေတဲ့88မျိုးဆက်တရားလူတွေကိုငါပြောကျွန်တော်ပြောပြချင်တာပါလေတိလာဒီလိုလူတွေနဲ့အတူကျွန်တော်ကငယ်စဉ်ကာလတည်းကနေပြီးတော့လူမမဲဘဝတွေတည်းကနေပြီးကျွန်တော်ဒီလိုလူတွေရားထဲမှာဒီနိုင်ငံရေးလောကထဲမှာကျွန်တော်ဖြတ်တန်းလာတာအဲ့တော့နိုင်ငံရေးသမားတွေကိုကျွန်တော်ကဝေဖန်တယ်ဆိုတာကသူတို့တွားနေတဲ့နိုင်ငံရေးလမ်းစဉ်ကိုကျွန်တော်ရဲ့နိုင်ငံရေးပေးတယ်လဲကျွန်တော်ဝေဖန်တာမနေ့တနေ့မှာဟိုဆက်လီနဲ့ဝင်လာတယ်မနေ့တနေ့မှာဆက်လီနဲ့ဝင်လာတယ်ထေးလူဦးကိုဝေဖန်တယ်ပြဿနာပဲ what the hellအထေးလူဦးကိုပြန်ပြကြည့်ခင်ဗျားတို့ပြန်ကြည့်လိုက်88ကသူစားတယ်ဟုတ်ပြီရှိခဏထားအောင်သူပြောမယ်ဟိုသူတို့ကတော့သူတို့ညီကိုတွေကတော့ဟုတ်တယ်တရားကိုကြည့်စစ်တပ်ကနောက်တရားကြည့်ဟိုမှာစိုက်ပျိုးရေးကအဲ့ဒါဦးစီးမှုအခုရောက်လာတာဒီမှာကိုလက်ဆိုလို့ရှိရင်အဲ့ဒါဗိုလ်ထေးရဲ့ကိုလက်ဆိုအဲ့ဒါအဲ့ဒါအစိုးရမှာဝန်ထမ်းအဲ့ဒါဝန်ထမ်းတော့ရိုးရိုးဝန်ထမ်းကိုစိုက်ပျိုးရေးရဲ့ဦးစီးမှုအဲ့ဒါဒုဦးစီးမှုအဲ့ဒါစိုက်ပျိုးရေးမှာအဲ့ဒါကိုလက်ဒီဗိုလ်ထေးရဲ့ဟိုအကိုကိုလက်ကဟာလာနောက်တရားရှိကြတယ်ဦးလာတော့မှာစစ်တပ်ကဒါပြောကျင်တာကပါလေကြလားဦးထေးပင်ကခုနလိုပေါ့ဟုတ်ဒီရှိမဟုတ်ဒီရှိကျွန်တော်လူငယ်တောင်းနေတယ်ကျွန်တော်သူ့ကိုကြည့်လိုက်ကျွန်တော်အသက်ပြည့်တယ်ကျွန်တော်ကြည့်လိုက်ဟာဒီလူက88ကနေစားတယ်ဥပမာထားပါတော့အဲ88ကနေသူ့ရဲ့နိုင်ငံရေးဖြတ်တန်မှုကဦး2020နဲ့နှစ်ခုနဲ့ပေါ့သူဘာတွေလုပ်ခဲ့လဲသူဘယ်လိုဖြတ်တန်ခဲ့လဲအဲ့ဒါကိုအနွားဝေဖန်မယ်အခုဥပမာပြောပြတာကဲအနွားဘယ်လိုဝေဖန်မလဲဘယ်ပေတန်နဲ့ဝေဖန်မလဲမင်းကဘယ်လမ်းလျှောက်ဘူးလို့ဘယ်ပေတန်နဲ့ဘာမြင်ဘူးလို့ဘယ်လိုဝေဖန်မှာလဲဝေပိုင်ဝင်ရှိတယ်မရှိဘူးလို့မပြောဘူးအဲ့ဒါကိုဆက်လီနဲ့ဝင်လာတဲ့ကောင်ကထေးလူဦးကိုဝေပန်လိုက်ပြဿနာငါလည်းနေစိတ်ညစ်တယ်တကယ်ပဲမနေ့တနေ့ဟာမှဟိုရိုဟင်ဂျာအကြီးတဲ့ကိုတိုင်းပြင်ထိုးပြီးတော့ဟိုဂျီနိုဆိုက်ဆိုတာကိုငါလုပ်ခဲ့တယ်လို့ပြောလိုက်မဟုတ်ဘလူတွေတောင်လားငါစဉ်းစားလို့မရဘူးမဟုတ်ခုနကပြောရိုးသားဖြူစင်တဲ့သူတွေကိုမင်းတို့ကောင်တွေဖားလဲဂျင်းတွေကြက်သွုံဖြူတွေငရုတ်တီအကုန်ပေါင်းထဲနေမဟုတ်မလုံနဲ့ဗမာပြည်တွင်းထဲမှာလည်းပညာတတ်တွေအများကြီးရှိတယ်နိုင်ငံရေးနားလည်တဲ့သူတွေအများကြီးရှိတယ်။အခုနရိုဟင်ဂျာအုပ်စုမှလည်းဒီ Causes Bazaar တို့ဘာလို့ဒီဘင်္ဂလားဒေ့ရှ်နဲ့ဇက်ကိုရောက်နေတဲ့ရိုဟင်ဂျာတွေအတိုင်းဝိုင်းမှာကလည်းရိုးသားဖြူစင်ပြီးတော့မျက်လုံးစုံပိတ်ပြီးတော့ယုံတဲ့ရိုဟင်ဂျာတွေရှိသလိုမျိုးဆန်းစစ်နေတဲ့ရိုဟင်ဂျာတွေရှိတယ်။ပညာတတ်ရိုဟင်ဂျာတွေနိုင်ငံရေးနားလည်တဲ့ရိုဟင်ဂျာတွေနားရှိတယ်။ဟိုတစ်ခေါက်ကလောက်ကြံခံလာရတဲ့ Habibullah လာပါလားဆိုလို့ရှိရင်ကျွန်တော်တို့နဲ့အတူတူကတမရဘိုင်ဒန်နဲ့တွေ့ဖို့တွေ့ပါကျွန်တော်တို့ appointment ရှိထားပြီးသား။ဒါကျွန်တော်အဲ့အရာတွေမပြောချင်ဘူး။ကျွန်တော်အဲ့ဒါမပြောချင်ဘူးပြောချင်တာကဘာလဲကြည့်လားရိုဟင်ဂျာအုပ်စုမှလည်းပညာတတ်တွေတော်တဲ့လူတွေရှိတယ်မင်းတို့ပေါက်ပန်းလေးစေးတွေရှောက်အောင်ရှောက်ပြီးဘာတွေပြောလဲမသိဘူးငါလည်းတစ်ခါခါကြာရင်ကျွန်တော်လည်းအမြင်ကတ်လို့ရှိရည်အဲတင်ပြီးအဲညတော့အမြင်ကတ်လို့တမေကိုအဲ့ဒါသွားကလပ်သွားတာမှတင်ပေးလိုက်တယ်အမှန်တကယ်တော့ဘာမှမဟုတ်လမ်းချုံလို့ဥမာဘော်ဒါကလည်းဝင်မယ်ဝင်ကွာလို့ရှုပ်တယ်မနဲ့ကြာလည်းအလုံးမရှိဘူးဆိုတော့တင်းငွေနေနေဆိုဝင်ကွာလို့အဲ့ဒါဝင်ပေးလိုက်တယ်အဲတစ်ခါလည်းတင်ပေးလိုက်တယ်ဟိုအနွားကဘလို့ကြောက်နေတာဟိုဘဒုငါဘာကိုကြောက်အောင်မလဲမဟုတ်ငါမကြည့်လို့မေးတယ်ဘဒုဘာကိုကြောက်အောင်မလဲရေမျောကန်းတင်ပြီးတော့အမေရိကန်နဲ့ရောက်လာတဲ့ကောင်တွေနဲ့အဆိုင်လေလောက်ပြီးတော့ရောက်လာတဲ့ကောင်တွေနဲ့မင်းတို့လိုကောင်တွေတော်မှအဲ့လောက်တီတီငိမ့်နေနေလို့ရှိရင်အမေရိကန်နိုင်ငံကငါ့ကိုတကူးတကဟိုနယ်စပ်ကနေခေါ်လာတာတစ်ချက်ဟိုနိုင်ငံသားပေးလာတာတစ်ချက်ငါ့အတွက်အမေရိကန်နိုင်ငါအလုပ်ရှိရအမေရိကန်ဆိုအားအာမခံတာလားငါလူလိုသူလိုအိမ်နဲ့နေအိမ်နဲ့ယာနဲ့ဟာလား
နေနိုင်ဖို့အတွက်လူတလုံးသူတလုံးလူကုန်တိုက်ခါနဲ့နေနိုင်ဖို့အတွက်အမေရိကန်ဆိုတာအာမခံချက်ပြေးဝပေးထားတာအဲ့လိုကောင်ကဘာကိုကြောက်နေရမလဲငါ။ငါကဘာကိုကြောက်နေရမလဲမသိလို့မိတာ။ဘာဘ ᱹ ရုဘာတွေဆိုရင်နေရမလဲ။ဟာပညာမဲလိုက်ကြကွာ။အဲ့ဒါနဲ့များကွာမင်းတို့ကောင်တွေပြည်သူ brain wash လုပ်နေဘလို့ကောင်နေလား။ဘလို့ကောင်နေလားမင်းတို့က။စဉ်းစားလို့မရဘူး။ဘလို့ကောင်နေလဲမင်းတို့က။ဘလို့ကောင်နေလဲငါမသိလို့မိတာ။အခုကဲအခုကြည့်လိုက်အခုကျွန်တော်အခု US ဆိုတာကိုဖုန်းခေါ်လိုက်မယ်လူမှုဖွံ့ဖြိုးရေးဌာနကိုကျွန်တော်ဖုန်းခေါ်လိုက်မယ်ဘာမှလို့ဆိုလူမှုဖွံ့ဖြိုးရေးဌာနပေါ့ဖုန်းခေါ်လိုက်မယ်ကျွန်တော်နာမည်ပြောမယ်မွေးတက်ကရက်ပြောမယ်ဆိုရှယ်နံပါတ်ပြောမယ်ငါမှနေစရာအိမ်မရှိဘူးပြောမယ်အခုကျွန်တော်ဟိုတယ်မှာထားပေးမယ်တပတ်နှစ်ပတ်ပြီးသွားလို့ရှိရင်ကျွန်တော်အတွက်နေစရာအိမ်အဲ့တပတ်နှစ်ပတ်တွေသူစီစဉ်လိုက်လိမ့်မယ်ပြီးသွားပြီဆိုလို့ရှိရင်မင်းဘာကြောင့်အလုပ်မရှိတာလဲကဘာမှာဒီလောက်စူပါပါဝါကန်ထရီဖြစ်နေဒီလိုနိုင်ငံကြီးကဘာပေါ်မှာဒီလိုအလူရှင်ဒနာတန်ဒီလိုချမ်းသာကျယ်ဝတဲ့ဒီနိုင်ငံကြီးကဒီလောက်အလုပ်တွေပေါ်များနေတဲ့နိုင်ငံမှာတိုင်းပြည်မှာပညာရှင်တွေဒီလောက်ပေါ်များနေတဲ့တိုင်းမှာမင်းတရားအလုပ်မရှိဘူးဆိုအမေရိကန်ဆိုတိုက်ခါမကြောက်ဘူးလားရောက်မင်းတော့အလုပ်ဒီမှာရှိတယ်မင်းဘာလုပ်ချင်လဲသာပြောလိုက်ဥပမာပြောပြတာပါဒါအမေရိကန်ဆိုရဲ့သူ့နိုင်ငံသားတွေပေါ်မှာတာဝန်ယူမှုတာဝန်ခံမှုဟိုမှာတကောင်ကြီးလိုက်ရင်အဆိုင်လဲနောက်တကောင်ကြီးလိုက်လို့ရှိရင်ဆက်လီနဲ့ခိုးပြီးလာတဲ့ကောင်ဘာမှဂရန်တီရှိတဲ့ကောင်မဟုတ်ဘူး။အဲ့လိုကောင်တွေကထိုင်ခိုင်ပြီးတော့ဘာတွေဝေဖန်နေလဲမသိဘူး။ငါလည်းစဉ်းစားလို့မရဘူး။ဟုတ်ငါလည်းစဉ်းစားလို့မရဘူး။ဘသူတွေကိုဘာတွေကိုဝေဖန်နေလဲ။ဘာအတိညာဏ်နေရွှေညာတော်ဘလို့စူးရောက်နေတာလားဘလို့ပဇွန်ခေါင်းဖြစ်နေတာလား။အုံနောက်ကဘလို့ပဇွန်အုံနောက်ဖြစ်နေတာလား။ငါလည်းစဉ်းစားလို့မရဘူး။တော်တော်လေးကိုမင်းတို့ကလေတော်တော်ညာအာတူရှိတဲ့ဦးလောက်ဇောက်နေဖို့နေနေသားမင်းတို့ဇခေါလောက်တော့ဇောက်နေဖို့နေနေသား sorry ဇခေါလောက်တော့မင်းတို့ဇောက်နေဖို့နေမင်းတို့တူရှိတဲ့ဦးလောက်တော့မင်းတို့ခေါင်းနေရဇောက်မနေတာတော်တော်အားဝရတော့တန်ရာတွေမပြောဘူးသီလားတော်တော်တန်ရုံလိုက်တဲ့ဟာတွေပဲဟိုအုပ်စုတွေကတညိုးပြောလိုက်ရင်သူတို့ကအဲ့ဒီအနောက်ကတောင်းအုပ်စုထပ်អော်လိုက်ဘာរីတွေကဒါပြောလို့ပြောလည်းမသိဘူးမဟုတ်လေငါမသိလို့မိတာငါတို့တွေကကျွန်တော်အားဆိုရင်ဒီမှာချစ်ရှုနေမိပါပြည်သူမျိုးကိုတွေကကျွန်တော်ပြောမယ်အဲ့တော့အဲ့လိုဆင်းရဲမရှိတဲ့ကောက်တွေကြောင့်မင်းဘာဖြစ်လို့ထဲ့ပြီးစဉ်းစားနေလဲစဉ်းစားတာမဟုတ်ဘူးကျွန်တော်ဘော်ဒါတွေကလာလာပို့တယ်မစင်ကြကျွန်တော်လူများအကောက်နဲ့တော့မကြည့်ဘူးကျွန်တော်ဟာနဲ့ကျွန်တော်မအားဘူးဒါယူတတပြောတာဒါကျွန်တော်နဲ့အတွင်းကြကြတီးတဲ့သူဗမာပြည်မှာလည်းအများကြီးမကြခဏဖုန်းပြောတယ်တချို့ဆိုလို့ရှိရင်တရက်ကိုတစ်ချိန်လောက်ဖုန်းပြောတဲ့သူတွေတော့ရှိရကျွန်တော်နဲ့အဲ့လိုပြောလို့အဲ့ဒါကောင်မလေးတွေမုံတော့ယောက်ျားလေးတွေပြောတာပါအဲ့လိုပြောလို့ကောင်မလေးလို့မထင်နဲ့ဟိုကောင်နေပြောသလိုမျိုးပေါ့ဗာလဲမဲဆောက်မှာဟိုကောင်မပါအေးကျွန်တော်ကောင်မလေးနဲ့ဖုန်းပြောလဲပြဿနာပဲယောက်ျားလေးနဲ့ဖုန်းပြောလဲပြဿနာပဲသူတို့နဲ့ဟာတော့ဘာလို့လို့အဲ့ကြောင့်ဘုထေးပြောသလိုမျိုးပေါ့ဇန်ကြွရင်လဲသူပြောမယ်ဒီကောင်နေကတော့ပြောမှာသူတို့ရှိမှသူတို့ကိုမခံညင်စိတ်နဲ့သူတို့ရှိမှဇန်ကြွပြရင်လဲသူတို့ပြောမယ်ဒီကောင်ကအမဆောင်းနေတယ်လို့ပြောမယ်အဲ့ဒီလိုဟာမျိုးတွေအဲ့လိုဟာမျိုးတွေဘာတွေဘာတွေရှောက်ရှောက်ပြောလဲမသိဘူးပြဿနာကဘာလဲဆိုတော့ဂျီဝင်တာရဲ့ရင်မောင်တန်းချင်တာ level ပေါင်းချင်တာ level ပေါင်းချင်တာဒါကြောင့်မလို့ကျွန်တော်တငယ်ချင်းတွေကိုကျွန်တော်အများအားပြောတယ်ကျွန်တော်နဲ့ရဲဘော်ရဲဘဲတွေညီကိုတွေဟိုလက်ဘေးဖက်ပေါင်းတဲ့သူတွေကျွန်တော်အများအားပြောတယ်မင်းတို့ကောက်နေအမေရိကန်နိုင်ငံမှာ citizen ကိုရအောင်ယူကြပြည်အမေရိကန်စစ်တပ်ကိုင်ထားပြီဆိုလို့ရှိရင်ထမင်းစားရေတောက်အ ਨੇ ဆုံးအင်္ဂလိပ်စကားကိုပြောနိုင်ဆွနိုင်ဖို့အတွက်ကိုစူးစမ်းနံပါတ်3တစ်ချက်ကိုပိုင်စီးပွားရေးလုပ်နိုင်ဖို့ကိုစူးစမ်းပြောချင်တာကဘာလဲဒီလားအဲ့လိုပန်းနိုင်တွေကိုရောက်သွားလို့ရှိရင်အဝါကောင်ကခုနကလိုဟောင်လို့ပဲရမယ်ခုလို့ပဲရမယ်အခုဟာကဒါဖြစ်နေတဲ့ပြဿနာပါဆိုတော့အောက်ကောင်တွေကအပေါ်ကောင်ကိုကြည့်ကြည့်ပြီးဟောင်နေတဲ့ပြဿနာငါတို့တွေကလည်းမလွဲမရှောင်သာအယူဆလေးပြစ်ပေးတဲ့ခဏတည်းငိမ့်ပါစေဘာညာဆိုပြီးတော့အမှန်ဒီနေ့ live ပြောဖို့ခေါင်းညာတော့ရှိတယ်ကျွန်တော်မှဘာလဲဆိုတော့ refugee ဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်အမှန်ဒီနေ့ပြောမလို့ပြန်စဉ်းစားတယ်ငါမပြောတော့ဘူးလို့လူတွေကိုအမှန်တကယ်ကကျွန်တော်ကတင်ပေးတာဘာကြောင့်တင်ပေးလဲဆိုတော့ကျွန်တော်မင်းကိုမင်းအလောက်တတ်နေလို့လားအလောက်တိလို့လားဆိုတော့မဟုတ်ဘူးအခုအမေရိကကိုလူအယောက်5ယောက်က refugee အဖြစ်နဲ့လာတယ်ပေါ့အဲ့ဒီ5ယောက်ကကငါမျိုးပဲတင်းရင်တီးမှာဥပမာကျွန်တော် refugee ဖြစ်နေဖြတ်တန်းလာတယ်ကျွန်တော်ရဖြတ်တန်းမှုကိုပဲကျွန်တော်ကတီးမှာတခြားသူရဖြတ်တန်းမှုကိုကျွန်တော်မတီးဘူးအဲ့တော့ကျွန်တော်မဲဆောက်မှာရှိတဲ့အချိန်တုန်းကကျွန်တော်အဲ့ဒီ UN မှာကျွန်တော်တတ်နိုင်တော့ကျွန်တော်စကားပြန်လုပ်ပြီးတယ်ထိုင်းဘာသာပြန်လုပ်ပြီးတယ်အင်္ဂလိပ်ဘာသာပြန်ကျွန်တော်လုပ်ပြီးတယ်
တချို့သူတွေကိုကျွန်တော် UN တင်ပေးတယ်တချို့တွေကိုတတိယနိုင်ငံကျွန်တော်တင်ပေးတယ်တချို့ UN တွေကို reject လုပ်တဲ့နိုင်ငံတွေကိုအဲ့ဒီတန်ယုံတွေကိုကျွန်တော်ကဘာလို့လဲဆိုတော့အယူခံဝင်ပေးတယ်ဘာမှလို့ပြောရင်အယူခံဝင်ပေးတယ်ပေါ့အဲ့ကျွန်တော်မှအဲ့လိုအတွေးချုပ်လေးတွေရှိတယ်ဒါဘာကြောင့်ဆိုတော့ဟိုးအရင်ကအခုနကျွန်တော်ပြောတဲ့ဒီကိုတက်လွင်ဦးတို့မောင်သေးလွင်တို့တို့ရဲ့ကျေးဇူးလေးတွေပေါ့ဒါတွေကတို့ကတင်ပေးတာနောက်ထပ်ရှိပါတယ်အများကြီးသူတင်ပေးတဲ့အရာလေးတွေအများကြီးရှိတယ်ဆိုတော့အဲ့လိုမျိုးကျွန်တော်လှုပ်တဲ့ခါကျတော့ဒီ refugee အယောက်900ကျွန်တော်နဲ့အတွေ့အကြုံရှိတယ်ဆိုကျွန်တော်မှအတွေ့အကြုံပေါင်း900ရှိတယ်အဲ့တော့ refugee ဆိုတာဘာလဲတတိယနိုင်ငံကဆိုတာဘာလဲဆိုတော့ refugee ကဘာလို့ဖြစ်တာလဲ refugee ဆိုတဲ့အလုံးကြီးအတိတ်စသည်အဖြစ်ပေါ့ဒါမျိုးလေးတွေကိုကျွန်တော်ကရှင်းပြမယ်ပေါ့နော်ပြောပြမယ်ဘာကြောင့်လဲဆိုတော့ဗမာပြည်ကမကြခင်မှာပဲပြဿနာပေါင်း16000နဲ့စိုးကျိုးတွေအများကြီးဖြစ်လာဖို့ရှိဗမာပြည်ကကျွန်တော်အမြင်ဆိုလို့ရှိရင်လမ်းပြင်းနားမှာမကြခင်မှာလမ်းပြင်းနားမှာအလောင်းတွေပုံနေလိမ့်မယ်ဗမာနိုင်ငံမှာလမ်းပြင်းနားမှာအလောင်းတွေပုံနေလိမ့်မယ်ဘာကြောင့်လဲဆိုတော့ဥပမာလူပြောက်ကဒီနားကိုရှောက်တယ်ဒီနားမှာအလောင်းတွေတွေးလိမ့်မယ်နောက်နေနဲ့ထပ်ရှောက်လို့ရှိရင်နောက်တနေရာမှာအဲ့လိုမျိုးလမ်းမုံအဝေးမှာအလောင်းတွေထပ်တွေးလိမ့်မယ်ဆိုတော့အဲ့လိုမျိုးတွေပေါ့နော်ဆိုတော့အဲ့လိုတွေအခြေအနေတွေစိုးလာမယ်စိုးလာတဲ့အခါကြာလို့ရှိရင်အခုနားပြောတဲ့ထိုင်းအစိုးရကလည်းဒီလူတွေဝင်လာလို့ရှိရင်မလုပ်မယ်ဆိုပြီးတော့6ချပရာယုတ်ကလည်းအဲသူ့ဟိုရာမှာ website မှာရေးထားတာရှိတယ်။သူပြောထားတာရှိတယ်။ဆိုတော့မပြောတော့အဲ့ဒါတွေအဲ့ဒါတွေပြောရင်တော့လူတွေကိုတင်ပေးသူဖြစ်သွားမှာအဲ့ဒါတွေမပြောတော့ထားလိုက်တော့အဲ့တော့ထားပါတော့ဒီနေ့ကျွန်တော်ပြောချင်တဲ့ဟိုခေါင်းစဉ်ကတော့ဗာလဲဆိုတော့အောက်လန်းဆရာကိုတစီ6တာကြားဘူးလားဆိုတော့ကျွန်တော်လူတွေကိုပြောပြတာအောက်လန်းဆရာကိုတစီမချောက်နဲ့အောက်လန်းဆရာကိုတစီမချောက်တစီ6လဲအောက်လန်းဆရာမချောက်ဘူး။ဘာကြောင့်ဆိုအဲ့တစီဟာသူ့မွေးတဲ့တစီသူတိတယ်။သူ့မွေးရတဲ့တစီသူတိတယ်ဒီကောင်အဆွဲဘလောက်ရှိလဲဒီကောင်ကခြေရဘလောက်ရှိမလဲဒီကောင်လက်တံဘလောက်ရှိမလဲအကုန်သူနဲ့ပတ်သက်တဲ့ detail ဒီအောက်လန်းဆရာကသိတယ်။အဲ့တော့အောက်လန်းဆရာကိုလာလာပြီးတော့တစီ6နဲ့တယ်ဟိုလိုဖြစ်သွားမယ်ဒီလိုဖြစ်သွားမယ်ဟိုလိုလှုပ်လိုက်မယ်ဒီလိုလှုပ်လိုက်မယ်ဘာလဲကွာ။ဖုန်ကြီးစာချတယ်ဒီကောင်တွေတော်တော်ဆိုးတဲ့ကောင်တွေငါဗမာမွတ်စလင်တွေကိုဗမာပြည်မှာရှိတဲ့အဖိနှိတ်ခန့်တွေငါမူဒီဘိတ်လောက်လာတာနှစ်ပေါင်းတော်တော်ကြာပြီအဲ့ဒီ ICC ICJ အရေးမဖြစ်လာခင်ကတည်းက ICC ဖြစ်လာဘူးရှိတဲ့ ICJ ဖြစ်လာမယ်ဘလို့ဖြစ်နေတယ်ဘလို့ state up ဘလို့တွားနေတယ်တစ်ဖက်ကဟိုဘက်မောင်သေးလွင်တို့ကစူးစမ်းနေတယ်ငါတစ်ဖက်ကလူတွေကို motivation လုပ်နေတာအားပေးစကားပြောနေတာတစ်ဖက်ကစစ်တပ်ကငါတို့ကဘာပြောနေတယ်စတရားဖြစ်အာဘလို့ဖြစ်သွားဘူးရှိတယ်ဘလို့ဖြစ်လာနိုင်ကြရှိတယ်စစ်တပ်ကဒါမလုပ်သင့်ဘူးဒါလုပ်ရင်ဘလို့ဖြစ်မယ်စတရားဖြစ်အဲ့ဒါကိုလာပြီးတော့ဟိုဒီကောင်တွေကိုစာပြန်ပြလို့ရတဲ့ပါမုခအစင်းလောက်ရှိတဲ့အနော်ကိုလာပြီးတော့ဒီကောင်တွေကပြန်ထတ်ချင်းချောင်းတယ်အောက်လန်းဆရာကိုတစီပြန်ချောင်းတယ်ကြားဘူးလားအစတခ်ဖလာရောဘီမီကိုလေးပြောင်းပြောင်းပြောင်းတော်ကြီးရတဲ့ကောင်တွေဟာသားတွေအားလုံးပဲအားလုံးပဲဟုတ်ပြီလား see you bye bye ဆိုတော့ဒီလိုကောင်မျိုးတွေကိုလိုက်ပြီးတော့အဖက်လှုပ်ပြီးတော့ဇကားပြောနေရတာတခါခါကျတော့လည်းအပြင်းပြေးတယ်တခါခါကျတော့အပြင်းပြေးတယ်ဘာကြောင့်လဲဆိုတော့လူတိုင်းမှာ stress ရှိရဲ့အခုဒီမှာကြီးရှုနေတဲ့လူတိုင်းမှာလည်းတောကားတွေရှိမယ်အပူပင်တွေရှိမယ် stress ရှိရဲ့ဒီလိုကောင်မျိုးတွေတခါခါကျရင်အဲ့လိုအဖက်လှုပ်ပြီးတော့လမ်းလမ်းပြီးတစ်လုံးတစ်လုံးအဲ့လိုပြောလိုက်တာဟူပဲကျွန်တော်ကနေပြီးတော့နည်းနည်းအပန်းဖြစ်ရဲ့အပြင်းပြေးတယ်အပြင်းပြေးတယ်ပေါ့ကွယ်သဘောပေါက်တယ်မလားအာအဲ့တော့နောက်တစ်ခုကပါလဲဆိုတော့အောင်ကျော်မို့ကျွန်တော်ရဲ့လက်စာအတိအကျပေးတဲ့သူကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်လို့နော်အစိုးရအကောင်ဘာကြောင့်လဲဆိုတော့ကျွန်တော်အမြဲတမ်းကျွန်တော်ကိုကျွန်တော်ပြင်ဆင်တယ်ကျွန်တော်ပျက်စီးဆုံးရှုံးမှုတစ်ခုကိုရင်ဆိုင်ရတော့မယ်လို့ကျွန်တော်တွေးလိုက်လို့ရှိရင်ကျွန်တော်အဲ့ဒီကိစ္စကိုကျွန်တော်ဗာစဉ်းစားလဲဆိုတော့ဒီကိစ္စကတော့ပျက်စီးဆုံးရှုံးမယ်ဆိုတော့မပျက်စီးအောင်ဆိုတဲ့လောဘစိတ်ကိုကျွန်တော်ဖယ်လိုက်တယ်ဖုံးထားလိုက်တယ်အဲ့ဒီလောဘစိတ်ကိုကျွန်တော်ဖျောက်ထားလိုက်တယ်ဘယ်သူမှတော့ဘယ်အရာမှမပျက်စီးစေချင်ဘူးအဲ့တော့အဲ့ဒီလောဘကိုဖယ်ပြီးတော့ကျွန်တော်ဗာတွေးလိုက်လေဆိုတော့အာပျက်စီးမယ်ဆိုရင်တော့ဒီလိုဒီအရာပျက်စီးသွားမယ်ဆိုရင်ဒီအရာကိုဆုံးရှုံးသွားမယ်ဆိုရင်ပျက်စီးဆုံးရှုံးမှုအ ਨੇ ဆုံးနည်းလမ်းကိုကျွန်တော်ရွေးချယ်ဘယ်အရာပဲဖြစ်ဖြစ်ပျက်စီးဆုံးရှုံးတော့မယ်ဆိုရင်အဲ့ဒီအရာကိုကျွန်တော်ဗာလို့လေဆိုတော့ပျက်စီးဆုံးရှုံးမှုအ ਨੇ ဆုံးလမ်းကိုကျွန်တော်ရွေးချယ်တယ်အဲ့ဒါကြောင့်မို့လို့အောင်ကျော်မိုးကိုကျွန်တော်ရဲ့လိပ်စာတွေ information တွေအတိအကျပေးလိုက်တဲ့သူကိုလည်းတကယ်ရင်ထဲကမျိုးကျေးဇူးတင်တယ်လို့ရင်ထဲကကျေးဇူးတင်တယ်။ဘာကြောင့်လဲဆိုတော့ authentic က
လူတွေကထားတတ်မှရှိတာခုနလိုပေါ့တန်ဖိုးဆိုတာလေလူတွေကထားတတ်မှရှိတာကိုလက်ထက်မှာဗရမားတစ်ခလုံးရလာတယ်သူကသူကဘာမှာဘလောက်ပဲမီလီယံပဲတန်နေပါစေအယူလက်ထက်ဒီဗရမားရောက်သွားတယ်သူသုံးမတက်ဘူးသူတက်တပြားမှမတက်ဘူးသူကလွင့်ပြစ်လိုက်မှာစားကြရဖြစ်ဖြောပြတာအဲ့ဒါကိုနားလေတဲ့သူရှေ့ရောက်အဲ့ဒီအဲ့ဒီကြောက်ရဲ့ဗရမားရဲ့တန်ဖိုးနားလေတဲ့သူလက်ထက်ကိုရောက်သွားလို့ရှင်းတော့ခုနကကဘာဈေးကအမြင့်ဆုံးရောက်ရင်ရောက်သွားပဲသူနဲ့ထိုက်တန်တဲ့နေရာကိုရောက်သွားလိမ့်မယ်ဒါထုံးစက်ပဲဆိုတော့ဘုဒ္ဓမာတော့မှမစိတ်မဆိုးပါဘူးဒီစကားမပြောချင်လို့ကျွန်တော်ဒီစကားပြောဖို့တော့ကျွန်တော်ပါစတ်တွေကထွက်သွားနေကျွန်တော်သုံးနေချင်းရှိပြီကျွန်တော်ထိန်းထားတယ်ဒါပေမဲ့ဒီတစ်ခါတော့ကျွန်တော်ပြောလိုက်တာပါအောင်ကျော်မိုးကိုကျွန်တော်လိပ်စာ information တိကျပေးတဲ့သူကိုကျွန်တော်ကျေးဇူးတင်တယ်နော်အားလုံးပဲ see you bye bye assalamualaikum